mingla ba chuma namaya Cynthia phit par de dikni ma chuma ro atut kwa shin lut kwa khru win kanji 18 ange 6 ga ni 14 ko atut kwa lila twa ma phit par de so dikni nok bat daw ko chuma a ni ne kaung sin pe tha ra ga ro hard work versus hard work chuma ro dikni yong chi tu de ye atat da de ma phya thakin shi ma chuma ro chou sa lou saung chin ya de ge ro kaung ma de da mae ta kha ta le chuma ro chou sa yin ga ni bi ro ma chuma ro ye a chin ni ne phya shi ko tou win bi ro ma di kaung chi ya chuma tight tan ne chano tight tan ne so bi ro ma ta kha ta le chuma ro kaok chat chat dat par de so dikni di nok bat daw the ma ဘုရား သခင် ရဲ့ ရှေ့ ကို တွေ့ ဝင် တဲ့ လူ 2 မျိုး ကို တွေ့ ရတယ် ပထမ တစ် မျိုး က တော့ ဖာရီရှဲ ဖြစ် ပြီး မှ ဒုတိယ တစ် မျိုး က တော့ အခွန် ခံ ဖြစ် ပါတယ် ဆို တော့ ဖာရီရှဲ က ဘယ်လို ပုံစံ နဲ့ ဘုရား ရှေ့ ကို တွေ့ ဝင် လာ တယ်လဲ ဆို ရင် သူ့ စီ မှာ လုပ် ခဲ့ တဲ့ အကျင့် ကောင်း တွေ သူ့ ဘုရား ရှေ့ မှာ ဘုရား နှစ် သက် မယ် လို့ ထင် တဲ့ အကျင့် တွေ အများကြီး ကို လုပ် ပြီး တော့ မှ ဘုရား ရှေ့ မှာ သူ တွေ့ ဝင် လာ တယ် အခွန် ခံ က ကြတော့ သူ မကောင်း မှု ဆို တာ သူ သိ တယ် ဒါပေမဲ့ သူ မကောင်း ပေမဲ့ လည်း ဘုရား ရှေ့ မှာ သူ တွေ့ ဝင် လာ ပြီး မှ ဘုရား သခင် စီ က ခွင့်လွှတ် ခြင်း ကို သူ တောင်း ခံ တယ် ဆို တော့ ဒီ နေရာ မှာ နောက် ဆုံး ဒီကနေ့ အခွန် ခံက ဘုရား သခင် ရဲ့ အရှိကို လာ တဲ့ အခါ မှာ तू မကောင်း တာ तू သိ တယ် ဒါပေမဲ့ ကျွန်တော် မကောင်း ပေမဲ့ ကို တော့ ကောင်း တယ် ဆို တဲ့ စိတ်နှလုံး သား နဲ့ ဘုရား ရှိကို तू တိုး ဝင် လာ ခဲ့ တယ် ဆို တော့ ဒီနေ့ နှလုံး သား နဲ့ အမှု တော် ဆောင် တဲ့ လူ ရဲ့ အသက်တာ မှာ ဘာ ကွာ ချား သွား လဲ ဆို ရင် तू ဟာ သူ့ ရဲ့ ဖြစ် ခြင်း ကို လက် ခံ တတ် တယ် ကောင်း သည် ဖြစ် စီ ဆိုး သည် ဖြစ် စီ ကိုယ့် ရဲ့ အား နေ ခြင်း ကိုယ့် ရဲ့ အာသာ ခြင်း အားလုံး ကို ဘုရား လက် ခံ တယ် အဲ့ဒီ အထဲ မှာ ဝမ်း မြောက် ဆောင် တဲ့ သူ အမှု တော် ဆောင် လာ တာ ဖြစ် ပါ တယ် ဒါကြောင့် ဒီနေ့ ကျွန်တော်တို့ အမှု တော် ဆောင် တဲ့ အခါ မှာ hard work နဲ့ သွား တာ ထက် hard work နဲ့ သွား ဖို့ immediate အရေးကြီး ပါ တယ် နှလုံး သား က နေ ကျွန်တော်တို့ အမှု တော် ဆောင် လာ တဲ့ အခါ မှာ ဒီကနေ့ ဒါဝိဒ် ရဲ့ အသက်တာ ကို ပြန် ကြည့် ရင် သူ့ ရဲ့ အသက်တာ ထဲ မှာ ဘုရား သခင် နဲ့ ပတ်သက် ရင် သူ ဟာ အမြဲ တမ်း ဘုရား ရှိ မှာ ဒူးထောက် ဖို့ နှစ် ခါ မ စဉ်းစား ဘူး သူ့ ဘုရား က မှား တယ် လို့ ပြော တဲ့ အချိန်ချင်း တိုင်း မှာ ကို ရော ကျွန်တော် ဒီလို လုပ်လို့ ဒီလို ဖြစ် သွား တာ ပါ ဆို တဲ့ excuse ကို तू မ ပေး ဘဲ နဲ့ ဘုရား ရှိ မှာ ဘုရား က မှား တယ် လို့ ပြော ရင် तू ဟာ တကယ် နှိမ် ချ တဲ့ နှလုံး သား နဲ့ ဘုရား ရှိ ကို တိုး ဝင် တယ် ဒီ အခါ မှာ နှုတ် ကပတ် တော် ထဲ မှာ ဒါဝိဒ် ကို ဘယ်လို ပြော တယ်လဲ ဆို ရင် ငါ ဤ နှလုံး သား နဲ့ တွေ့ တော် သူ the man after God owns heart. ဖခင် ရဲ့ နှလုံး သား အနောက် ကို လိုက် တော် သူ ဆို ပြီး မှ ကျမ်း စာ က မှတ် တမ်း တင် ထား တာ ဖြစ် တယ် သူ မှာ အပြည့် ရှိ ပါ တယ် သူ ဟာ လည်း မပြည့်စုံ တဲ့ သူ သား တစ်ယောက် ဖြစ် တယ် ဒါပေမဲ့ ဘုရား သခင် ဟာ သူ့ ကို နှစ် သက် တယ် ဒါဟာ ဘာ ကြောင့် လဲ လို့ မေး လို့ ရှိရင် ဘုရား ရဲ့ အမှု တော် ကို ဆောင် တဲ့ အခါ မှာ hard work နဲ့ လုပ် တာ မ ဟုတ် ဘဲ နဲ့ hard work နဲ့ သူ တွား တဲ့ အတွက် ကြောင့် ဆို တာ ကို ဒီ နေရာ မှာ တွေ့ ရ တယ် ဒါကြောင့် ဒီ နေ့ ကျမတို့ notebook တော် ထဲ မှာ ကျမတို့ အသက် တာ ဒီ နေ့ ယုံကြည် သူ တွေ ရဲ့ အသက် တာ ထဲ မှာ ဘုရား နိုင်ငံ တော် ထဲ မှာ တွား တဲ့ အခါ မှာ ဘုရား ရဲ့ အမှု တော် ကို ဆောင် တဲ့ အခါ မှာ အား ပေး လို့ တဲ့ အရာ က တော့ ကျမတို့ ကို လုပ် တဲ့ အရာ ကို ရဲ့ အစွမ်းစား တွေ ကို ရဲ့ အကျင့် တွေ အင်မတန် ကောင်း တယ် ဒါပေမဲ့ အဲ့ဒီ အရာ တွေ က ဘုရား သခင် ရှေ့ မှာ ကျမတို့ ယူ သွား ဖို့ မဟုတ် ဘဲ ਨੇ ဘုရား သခင် ရဲ့ ရှေ့ ကို ကျမတို့ တိုး ဝင် တိုင်း မှာ တကယ် နှိမ် ချ တဲ့ နှလုံး သား ਨੇ ကို ရော ကျွန်တော် ဓာ တွေ တော့ လုပ် ထား တယ် ဒါပေမဲ့ ကျွန်တော် သိ တယ် ဒါ ကျွန်တော် အတွက် မပြည့်စုံ ဘူး ဒီလို လုပ် ချင်း ဟာ လဲ ကျမ အတွက် ပြည့်စုံ နိုင် တဲ့ အနေ ထား တော့ မဟုတ် ဘူး အရာ အားလုံး က ကို ရော စီ က ပဲ လာ တယ် ဆို တော့ အဲ့ဒီ နှလုံး သား ਨੇ ဘုရား ရှေ့ ကို ကျမတို့ တိုး ဝင် မယ် ဆို လို့ ရှိရင် တကယ် ပဲ ဘုရား ရှေ့ ကို လာ တဲ့ လူ 2 မျိုး မှာ အခွန် ခံ ခဲ့ သူ ကျမတို့ လွတ် မြောက် ခြင်း နဲ့ ဘုရား စီက နေ ကျမတို့ ပြန် သွား ရ မှာ ဖြစ် တယ် အကြောင်း ကို ချက် လာ ဆိုတော့ ညီ ကို မောင် နှမ တို့ ကျမတို့ အသက်တာ ထဲ မှာ ဒီနေ့ hard work နဲ့ သွားမှာလား
hard work နဲ့သွားမှာလား hard work နဲ့တင်သွားတဲ့အခါမှာတင်းတတားထဲမှာပင်မမှုတွေအလိုမကျမှုတွေညှိတွားမှုတွေဖြစ်လာနိုင်တယ်ဒါပေမဲ့ hard work နဲ့သွားတဲ့အချိန်မှာတော့တင့်ရဲ့ကောင်းခြင်းဆိုးခြင်းအားလုံးကိုလက်ခံတဲ့သူရှိတယ်ဆိုတာကိုသိတဲ့အခါမှာကျွန်တော်တို့အမှုတော်ဆောင်ခြင်းမှာတတ်တာချင်းရှိပါတယ်ဝမ်းမြောက်ခြင်းနဲ့အမှုတော်ဆောင်တယ်နောက်တစ်ခုကဘာလဲဆိုတဲ့အခါမှာသူ့ရဲ့အသက်တာ personally grow immediate ဖြစ်တယ်ဘာကြောင့်လဲလို့ပြောလို့ရှိရင်အခွန်ခံဟာသူမကောင်းတာသိပေမဲ့ဟာဒီကနေ့တော့ငါမကောင်းဘူးငါဖျားချောင်းမသွားတော့ငါမှအပြစ်ရှိတယ်ဆိုပြီး तू ထွက်မပြေးသွားဘူး तू နှလုံးသားမှာဖျားကိုချစ်တဲ့စိတ်ရှိတဲ့အခါမှာ तू မကောင်းပေမဲ့လည်းဖျားရှိကိုမရောက်ရအောင် तू တိုးဝင်တယ်အဲ့ဒီလိုတိုးဝင်ခြင်းကဖျားနှစ်သက်တဲ့နှလုံးသားဖြစ်တယ်ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့hard work နဲ့သွားတဲ့လူရဲ့အသက်တာနှလုံးသားကနေအလုံးလုံးတဲ့သူနှလုံးသားကနေအမှုတော်ဆောင်တဲ့သူတယောက်ရဲ့အသက်တာထဲမှာသူ့ရဲ့နေ့စဉ်အသက်တာထဲမှာအမြဲတမ်းတိုးတက်မှုရှိတယ်။ဘာဖြစ်လို့လဲလို့ဆိုရင်သူကသူ့ရဲ့နောင်တသူ့ရဲ့အရှုံးထဲမှာလဲကြမသွားဘဲနဲ့အဲ့ဒီရှိတဲ့အရှုံးအဲ့ဒီနောင်တတွေကလည်းသူပြန်ထလာပြီးတော့မှနောက်တစ်ချိန်ဒီလိုမျိုးအမှားမျိုးထပ်မဖြစ်နိုင်ဘူးရဲ့အတွက်သူ့ကိုယ်သူအမြဲတမ်းပြင်ဆင်နေသူဖြစ်တယ်။ပြောချင်တာကတော့ကျမတို့ဖြစ်တဲ့အတိုင်းကျမတို့လက်ခံလိုက်ခြင်းဖြစ်ပါတယ်။ဒါက hard work နဲ့သွားတဲ့သူရဲ့အသက်တာမှာပဲမြင်တွေ့ရပါဒီနေ့တင်ရအသိတော်ထဲမှာအမှုတော်ဆောင်နေတဲ့သူဖြစ်တယ်ဆိုရင်တင်ရဲ့အသိအုပ်ဆရာရဲ့သဘောကျမှုချင်းမြမှုနေရာပေးမှုကိုတင်ရဖို့အတွက်တင်ရ work တော့တကယ်အလွန်ကြိုးစားပြီးမှတင်အမှုတော်ဆောင်နေဒါပေမဲ့ဒီနေ့တင်တင်အုပ်ဆရာကတင်ကိုနေရာမပေးတော့ဘူးတင်ကိုကြောင်ထိုးလိုက်တယ်ဆိုရင်အဲ့ဒီနေရာမှာတင်ဘာဖြစ်လာမလဲဆိုတော့စိတ်တက်ကြသွားမယ်နောက်တစ်ချိန်ကဒီအသိတော်မှာအမှုတော်မဆောင်တော့ဘူးဒီနေရာမှာငါမနေတော့ဘူးဆိုတဲ့စိတ်မျိုးတင်အထဲမှာဖြစ်လာပြီဒါပေမဲ့ hard work နဲ့တင်သွားလာတဲ့အခါကျရင်တင်အုပ်ဆရာကတင်ကိုနေရာပေးဖို့မေ့ချင်ပေမယ်ဒါပေမဲ့ငါကိုကိုယ်တဲ့ဖီးယားကငါ့ကိုဘရောမမမေ့ဘူးဆိုရဲအဲ့ဒီချစ်ချင်းမြတ်တာပြီးတဲ့ခါမှာဖီးယားစီကအဲ့ဒီမြတ်တာခံစားတဲ့ခါမှာကိုယ့်ရဲ့အသင်းတော်မှာရှိတဲ့တင်ယုံစီရာအပေါ်မှာနာခံခြင်းနဲ့တူဆက်ပြီးတော့မှနော်ဒီအရာနဲ့အိုဘေးလုပ်ပြီးတော့မှရှောက်လမ်းမယ်ဆိုရင်တစ်ချိန်ချင်းမှာတင့်အတွက်အချိန်တင့်အတွက်နေရာကိုဖီးယားကပြင်ဆင်ပေးမှာဖြစ်တယ်ဒါကြောင့်မို့လို့အသင်းတော်ထဲမှာပဲဖြစ်ဖြစ်ကျွန်တော်တို့လုပ်ငန်းခွင်ထဲမှာပဲဖြစ်ဖြစ်ဘယ်နေရာမှာဖီးယားကတင့်ကိုထားထား hard work နဲ့မသွားပဲ hard work နဲ့သွားဖို့အရန်ရေးကြီးပါတယ်ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ထဲမှာဖာရိရှဲရဲ့အသက်တာအခွန်ခံရဲ့အသက်တာဖျားရှိကိုဝင်တဲ့သူနှမျိုးရှိတယ်ဒါပေမဲ့အဲ့ဒီနှမျိုးမှာဘလောက်ပဲအကျင့်ကောင်းကောင်း hard work နဲ့သွားတဲ့သူကဖျားရှိမှာမျက်နှာသာမရဘဲနဲ့တကယ် hard work နဲ့နှိမ်ချစွာအစီခံနဲ့နှိမ်ချစွာဖျားရှိတိုးဝင်တဲ့ခွန်ခံကတော့နောက်ဆုံးမှာဗိမ့်မင်တော်ကနေလွတ်မြောက်ခြင်းနဲ့ပြန်ထွက်သွားရတာဖြစ်ပါတယ်အကြောင်းမလို့ဒီကနေ့ယုံကြည်သူအယောက်စီတိုင်းကိုဒီနှုတ်ကပတ်တော်အဖြစ်အားပေးခြင်းပါတယ်ကျမတို့ hard work နဲ့သွားကြဖို့ဖြစ်ပါတယ်အားလုံးဖျားရှင်ကောင်းချီးပေးပါစေ